အားလုံးပဲမင်္ဂလာပါ။ဗောမြင့်မာ channel Facebook page နဲ့ YouTube channel ကနေပြီးတော့နေ့ထက်စာနဲ့ပြန်လဲကြိုဆိုလိုက်ပါရစေ။ဘောလုံးလောကဟာတရအောင်ကမြည်ရီလိုပါပဲအဆက်မပြတ်စီးစစ်နေစေဖြစ်ပါတယ်။တနေ့ပြီးတနေ့ပြတ်တမ်းလာခဲ့တဲ့ပြီးခဲ့တဲ့နှစ်တွေဟာသမိုင်းတွေကဘောလုံးနှစ်ကာလများဖြစ်ကျန်ရှိနေခဲ့ရပါတယ်။ဒီတွေကမှတချို့သောနှစ်ကာလတွေဟာ ဖြစ်စရာနှစ်နှစ်ဖြစ်ရှင်နေတတ်ကြပြီဒီတွေကမှဘောလုံးပရိသတ်တွေအတွက်2004ခုနှစ်အကြောင်းကိုသတိရအမွေပွဲတက်ဆက်ပြီးတော့မှဖြစ်ပါတယ်2004ခုနှစ်ခရီးကဖိအပ်တွေကမမေ့ရရဖြစ်စရာအကောင်းဆုံးဖြစ်ရငါးခုကိုရွေးချယ်ထားပါတယ်ပထမဆုံးတစ်ခုကတော့ယူရို2004ပြိုင်ပွဲမှာဂရိတ်လယ်ရွေးစဉ်အသင်းချန်ပီယံဖြစ်သွားရတဲ့အကြောင်းရင်းမှာယူရိုပြိုင်ပွဲစတင်နေချိန်မှာဂရိတ်အသင်းပိုးဆွဲသွား
ဒီနေ့ကျွန်တော်တို့ကစားသမားဖြစ်သူဒီပြမော်ရီညိုကိုဖြစ်ပါတယ်။ နောက်ထောင်လေးခုနှစ်မှာပေါ်တိုသင်ဟာနီးပြမော်ရီညိုကစားသမားဖြစ်သူဒီကိုရိုးရဲ့ဦးဆောင်မှုနဲ့ဥရောပချန်ပီယံလိဂ်ဖလားကြီးကိုမထင်မှတ်ဘဲနဲ့စကူရရှိသွားခဲ့ပါတယ်။ပေါ်တိုသင်ဟာမန်ချက်စတာယူနိုက်တက်၊လန်ယူနိုက်တက်၊ဒီပိုတီပိုအသင်းကိုကျော်ဖြတ်ပြီးတော့မှဖိုင်နယ်ရောက်ရှိခဲ့တာဖြစ်ပြီးတစ်ဖက်ကဖိုင်နယ်တက်လာတဲ့မိုနာကိုအသင်းဟာလိုကိုမိုဒစ်မော့စ်ကိုရီယယ်မက်
ကျွန်တော်နေနေ့တော့မန္တလေးကြီးသွားမယ်ထင်ပါတယ်ထိတ်တန်းနေပြရတဲ့အများကြီးရှိပါလိမ့်မယ်ဒါပေမဲ့ကျွန်တော်ကတော့စပယ်ရှယ်ဝမ်းမှာဆိုတဲ့စကားပါစပယ်ရှယ်ဝမ်းလို့တကူတူအမွန်တင်ပြီးမော်ရင်ဟိုပြောခဲ့တဲ့စကားဟာလည်း2004ခုနှစ်ခရီးကအမရစာတစ်ခုပဲဖြစ်ပါတယ်တတိယဖြစ်ရဲ့အနေနဲ့တော့လက်ရှိမှာရုရှားရဲ့မတရားသောကျူးကျော်စစ်ကိုတုံးလန့်ခုခံနေရတဲ့ယူကရိန်းနိုင်ငံရဲ့အ
balon diyo su suku nai muha taidam mo shigebi mige mye Ukraine nge jole along kongyu boya amatya tuku pike bari. Natal leguni ye nao song mame ya piye naku pye asane tine Valencia tino ye amyumugu yue che tabari. Asane di ha natal tong natal le bolon ya di ma diya di long shomwe mshibene premia le amabi plajigo suku ya shige ya pye bari. Aso wa saji majango kuti ingrana nga ma laimi ye atinye lu mshidi bau. Asane di matami ga. President Noan Adin, Shongbwe Mishi Mabi Pala Shage Bubime, Asane Di Aumye Mulumyo Adi Met Pyukhaya Jano Mishige Bao. Asane Di Ha, Shongbwe Mishi Chemiye Pyukhe Jendwe, Tukure Do Premier Le Shwe Pala Ne Kompyujin Kangaya Wari. Natal Legune Ma, Valencia Di Aumye Mugale Ammaya Siya Pjela Wari. Valencia Di Ha, Real Madrid, Barcelona Sare Adinji Go Jopye Bi, La Liga Mabi Pala Go Suku Nenge Dlo, Uyopa Aumye Mupye, UEFA Pala Go Le Tengbae Nenge Wari. Valencia Di Do Garo, Natal Legune Ha, Alundia Chomene Ammaya Siya Nidra Nepye Salat Dishini Wari. Tuta Mo Ni Nero, Natal Legune Ma, Mammaya Ya Pjesiya Aumye Mure Yagere Asane Di Ho, Valencia Di Ma, Eido Nga Aumye Mure Ne, Nini Sasep Pjela Yashibo, Nathan Zalong, Shonkan, Yarabe Pipari. Hogeva, a good disappear, Mamaya Piso, Palon the Minega, Natal Legune, Friolego, Gibi, Presidon in a tapia disigo, a lady cut Yashi Tobio, Dresia, Dias Yari Yashi Dolly Mail, Yole Mari. Kazaja is on the other, Puha, we can't name, so in a, I'll got Gomena Makita Gibu Pekobari. Now, Nia, will you my tenema disappear, mate? Furima, Jalen, so de Bamino.